မင်္ဂလာပေါင်းနေပြည့်စုံပါစေ။ကျွန်တော်ရှင်လန်းကြပါသေးခင်ဗျာ။ကျွန်တော်ဒီနေ့ review လုပ်ပေးခြင်းနဲ့ review မပါဘူး unboxing မှာမစက်ကဘာရှောက်ပြောမလားမသိ unboxing unboxing နော် unboxing လုပ်ပေးမှာကတန်းတန်းဒါပါ Samsung မှာဒါမှဝယ်ထားရကြပါပြီ။ဝယ်ထားရဆိုတော့ကျွန်တော်ဟာတော့ March ဒါ pre-order တင်ထားပါဘောနော်။အဲ့ထဲတင်ထားတာဒါပေမဲ့ကျွန်တော်ခုတိဖောက်မသုံးရသေးပါဘူးခုမှဆက်သုံးမှာပါအဲကျွန်တော်ပြီးတော့တင်လိုက်တော့ဒါမိုးလေးလာပါတယ်အဲကျွန်တော်နာမည်လေးနဲ့ပေါ့နော်အဲ brow pan လေးရယ် Galaxy ဘာဖြစ်မလဲလို့ခံမှန်းကြမလဲကဲဒါလေးကိုပုံကုန်လေးတအားမိုက်ပါစပါဒါလေးလဲဆိုတော့Galaxy S20 ဖြစ်ပါရဲ့ခင်ဗျာ Galaxy S20 ပါ Okay အဲ့အမှဖြစ်ခင်ကျွန်တော်ဗားလေးလက်ဆောင်ပြရလေးကြည့်အောင် Galaxy Buds Plus เนาะအရှမ်းမိုက်ပါရဲ့ Galaxy ဒါလက်ဆောင်ပြပါရဲ့ဒါပြီးတော့ဒီမှာ Evo Plus 4K ရဲ့လေးရပါတယ်ဒီတော့ 4K တန်းပြရင်ပါပဲအဲနောက်ထပ်ပါပါသေးရဲ့ပါလဲဆိုတော့ကျွန်တော်မိုက်တက်နေပြီးတော့ပြည့်ရဲ့ကပ်ပါဖုန်းကပ်မိုက်တဲကပြည့်ရဲ့ဖုန်းကပ်ဆိုမဲ့အဲ့ကပ်ကအီးစင်ကပ်ပါနော်ကဲဒါကျွန်တော်ရလေးဖောက်ကြည့်အောင်ကောင်းရေးချက်တက်နော်ခရစ်တဲ့ကျွန်တော်ပြန်ဆက်ဖောက်ကောင်းလေသူကတကယ်တော့သူကဒီဒီစိတ်တွေခွန်တွေကတ်ထားပြီးတဲ့ခွန်စိတ်ကောင်းတွေကတ်ထားပြီးတဲ့ဒီကကတ်ထားပြီးသားဖြစ်မှာပါ။ဟောလေကတ်ထားပြီးဖြစ်မှာမှလို့ဖောက်ထားပြီးသားဖြစ်မှာပါလို့။အွန်းဒါဘာလဲမသိ app to ဘာညာတာလိုက်ပါထားလိုက်ပါတော့ရေးမကြည့်ပါ။ကျွန်တော်ဒီဒါလေးကိုရေးကြည့်ရပါမယ်။ Okay ။ဟုတ်ပြီ။တန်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 ပြတ်ခုတော့စီးစိတ်ရှိနေတယ်။ထင်တယ်။ထင်တယ်ထင်တယ်။ဒါမျိုးဘာလဲဖောက်မလား။ဒါမျိုးကိုအဲ့လိုမျိုးကြုံတူလို့ဖောက်ရတယ်။ကြုံတူလို့ကြုံတူလို့ကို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 ဟာမရဘူးခါ။ဘာလို့မရဘူးလား။မရဘူးမရရင်လက်နဲ့ဖောက်ကွာ။ဟာဒါလည်းမရပြာ။မရဘူးလား။နောက်ဆိုမရရင်ဒီမှာနော်။ဟာရှိရဲ့အော်ဝိုင်းဆေးကြတော့မှထင်နေယက်စ်ရပြီတန်တန်တန်တဒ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 တโอเคဟုတ်โอเค S20 ကိုပြပြီဆိုတော့ကျွန်တော်ဒီထက်ပါရတာလေးကြည့်အောင်ဒါကတော့သူရှိရယူထားရဟာပေါ့နော်ဒါโอเคပါပါလေစူပါဖတ်စ်ချာဂျင်ခါရပါလေးဒါလေးကဒီထက်ဘာဒီလိုပါပါရတယ်ဒီမှာဘာမှမပါတော့ထင်တာဒါလေးကနှုတ်စိတ်ဝင်စားလို့ဆိုလို့အဲ့လိုလေးလုပ်ထားကြည့်โอเคถ้าบาอีเลยอ๋อถ้าก็เยสปาวจูเออทุบออกมากูทุบออกมาทุบลงไม่เอาไม่เอาโอเคถ้าเดโดลิเทอ่า AKG ถ้าเราทุจาละ AKG อ่ะชิบีตาละซะฮะตึกทุจาไม่หมดเลยโอเคไอ้เหรอจนเราลั่วได้หาတော့ Samsung เนี่ยเผื่อจะจောက်ทูยมาแล้วไม่ดีบ๊ายบายโอเคโอเคตอนนี้จี้อ่ะเนาะออกแท้มาปูอยู่อ่ะปาปาเลยตะคู่ก็ปามาเนี่ยว่าเราไอ้อีโหอ่ะแล้ว Sim Free อยู่อ่ะเปล่าว่าเราน่ะเนาะเหมือนเลยน่าเสียไม่ใช่น่าเสียไม่ใช่เนาะน่าเสียไม่ใช่ตา Sim Free อยู่อ่ะตะคู่เราปาอะไรอ่ะปาได้นะမမလည်းမပါ
ဟောလဲပါပါလားဟေးဟာလည်းမဟုတ်ပါဗျာဘာမှလည်းမဟုတ်တယ်ဟာဒါတကူလိုဝါရဟာထင်တာပဲဒါလည်းတကူဟာလိုပဲဒါလည်းရဒါ eco eco use တကူထင်တာဒါလည်းရပြီးမှတခြားပြန်ပြီးဖတ်ကြည့်ပါမယ်နော်ဒါတော့မရှိပါဘူးကဲဟောလဲပါလားအဲ့ရေးမကြည့်ဟဲတို့ဒီကောင်ဒီရောက်နေရတော့ဟာကဲကဲကဲအဲ့တော့မှအရေးကြီးရအများရှိတယ်ဒီထဲမှာဒီထဲမှာအဝိုင်ပါရဲ့ sim tree ပါဒီမှာဒီမှာနော်ဘာလဲမြူးတရားဟာအေးငါလိုချင်တာဒါပဲနော်ဒီကာဘာလိုချင်နေရမင်းနဲ့ငါနဲ့တွေ့တော့မှာပဲမင်းနဲ့ငါနဲ့တွေ့တော့မှာပဲအဲ့လိုကြီးအဲ့လိုကြီးတော်ဆူရဲ့ unboxing video ပဲဟမ်ဟာရှိတယ်ဟာမရှိ okay ဒီမှာဒီမှာမဖက်တဲ့ menu ပါထားရတော့ဟဲ့လေကန်သမဲပဲပေးတော့မဖောက်ဘူးဒီမှာကန်သမဲရှိပါရဲ့ကန်သမဲကိုလိုက်ရှာပါညတာပါဆိုရင်စိတ်ဝင်စားအောင်ဒီတန်းတော့ပုံမှန်စိတ်ဝင်စားနော်ကဲသူများရတီကောင်ခွာကြကျွန်တော်မခွာဘူးကျွန်တော်ဒါလေးပဲညှက်လိုက်တာဒါလေးပဲကျွန်တော်ဒါလေးနဲ့တိခဲညှက်လိုက်ညှက်ပြအောင်နော်တင်းညှက်လိုက်အာမိုက်ဝိုင်းโอเคโอเคพูดมาบีเกเกเกสตาร์ทอินทวายဟာငါအဲ့ပါတာရမဟုတ်ဘူးလားဘာကြီးရောအဘာကြီးရောအင်္ဂလိပ်ရောအอสတြေးလျကနေဒါအောင်ပါလာကျွန်တော်က United States နဲ့ကျွန်တော် United Kingdom ရွေး UK က UK အားပေးရတော့မှာအင်္ဂလန်တို့ပါအားပေးဒါပေမဲ့ United Kingdom ဘောလုံးအသင်းဖြစ်ပါဒါကလည်းအင်္ဂလန်တို့ Scotland တို့ရှောက်ရှောက်ခွဲထားယူကြောင်မှုကြောင့်ကောင်းတယ်အာအင်ဂျီဇာဘာပါလို့ဒီမော်လစီဒါရဖတ်လည်းမဖတ်ဘူးဒါပါအရယူတော့ပြီ channel လောက်နေတော့ဟောနေနော်အဲဟောတော့ပြီဒါမလို့ရဘူးနော်အဲဒါဟိုင်းဒါလေးထည့်တာလာโอเคဒါနဲ့ဒါဟာပြောပြဘူးပြောပြဘူး password ကိုအရန်လွယ်တယ哈哈哈哈呀嘞叮叮轉了裡面記吧噔噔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  OK phone need to be start set up future service for ဘာလဲကွာမင်းတို့ကလည်းကွာမင်းတို့ကလည်းကွာတော်မြန်တယ်တော်တော်ကြီးမြန်သွားမြန်တော့တော်တော်မြန်သွားဟိုတဘောကြဒါတဘောကြရင်ပြောမှာပေါ့နော်ဆိုပါကဲကြာကွာစိတ်မရှိဘူး copy and data နေစီဟာနေပါအောင်ကွာအဲ့ဒါတွန့်ကော်ပြီလူအဖူးငါတော့လောမလို့အဖူးပြီးမှပဲဟာအေးပါခဏစအောင်နော်
ပါစဝါဒကြိုက်တယ်တော့စုရပဲဒါလေးပဲကြည့်နော်ဒါလေးပဲကြည့်နေဟာโอเคนาวนามาโอเคแล้วฮะคือเลยไปมั้ยสกิปป่ะทําอกโน่จ่อจ่อคว่าไว้แล้วไม่ห่วงอะไรก็ได้ไม่ปี้ย่อเลยไม่ปี้ได้แล้วปะจีกาขณะหน้าแยกนี่จ้ะเนาะจนเอาใส่เหยียดได้အဲခဏခဏကြည့်ရဆက်ပြက်တယ်အဲ့တော့ကျွန်တော်မကြည့်ရဘူးစမတူအဲဒါလည်းခဏထူထားလိုက်ပါအောင်စကစ်လုပ်လိုက်ပါအောင်ပြီးမှအေးဆေးဆေးကြည့်မယ်နော်တော်ပြီအားလားကကြည့်ရတယ်ပြီလေโอเคโอเคမိုက်လာနော်ဒီဇိုင်းလာကင်မရာကင်မရာလည်းမိုက်တယ်နော်မလည်းမိုက်တယ်ဟောကောင်းတယ်ကင်မရာတော့ကောင်းတယ်ကျွန်တော်ရတော့ไอ้ทูจ๋าเอาถ่าไปเนาะวนแล้วโอเคหาลงเลยจบมั้ยรู้ทําไปหาลงใส่ชั้นไหนกูจะมาปิดส่งจ๋าไปสิบ๊ายบายจะมาชวนจ๋าไปครับเนี่ย